အလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေး channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကော့ပစားမှာရှိတဲ့ဒုက္ခတဲ့စကံမိုးကြီးမြေပြိုပြီးတော့မှပြည်သူ၁၀ယောက်တေသွားတယ်ပေါ့နော်ဒါကရခိုင်ပြည်ချင်းပြည်နယ်နဲ့ဆက်ဆက်တဲ့သတင်းပေါ့နောက်တစ်ခုကကချင်ပြည်နယ်နဲ့ပတ်သက်တဲ့သတင်းဝိုင်းမော်မြို့အနီး KIA နဲ့စစ်တပ်တို့တိုက်ပွဲပြင်းထန်နေတယ်စစ်တပ်ကဗိုလ်မှူးတဦးအပါဝင်စစ်ကွေးစက်တပ်ကောင်တိုက်ဆုံးခဲ့တယ်ပေါ့နော်နောက်တစ်ခုကမြကြီးနာ73စီစေးတက်ပြီးတော့မှအခုကန့်တက်ချက်နဲ့ရောင်းပေးနေတယ်မြကြီးနာမှာ73စီစေးတွေတော်တော်တက်နေတယ်ပေါ့နော်အခုပြည်သူတွေကိုကန့်တက်ချက်နဲ့ရောင်းပေးနေတယ်တဲ့နောက်တစ်ခုကကချင်ပြည်နယ်အထူးဒေသတဲ့ပန်ဝါအနီးနော်မြေရှားတပ်ထုတူးတဲ့လောက်ကွက်မှာမြေပြိုပြီးတော့လူ90ခန့်ပါသွားတယ်ကချင်ပြည်နယ်ခဏတိုင်းဖြစ်တာနော်ဖားကံမှာနှစ်တိုင်းမြေမျိုးတယ်နှစ်တိုင်းလူတွေຢာနဲ့ချီပြီးသေတယ်ဟောအခုလဲကြည့်လေမြေရှားတတ္ထုတူဘော်ရေလောက်ကွာမှာမြေပြိုတယ်ဟောအခုလူတွေ90မြေတွေပါသွားတယ်ပျောက်ဆုံးသွားတယ်ပြောချင်တာကတော့သေဖို့များတာပေါ့ဗျာမြေတွေပါသွားပြီဆိုမှတော့သေဖို့များတာပေါ့ဒါစိတ်မကောင်းစရာပဲเนาะနောက်တစ်ခုကအမေစုမွေးနေ့မှာနှင်းစီပန်ပန်မှုကြောင့်ဖားစီခံရသူ90လောက်ရှိတယ်ကဲအမေစုမွေးနေ့ပန်ပန်လို့ဖားစီခံရတဲ့သူ90လောက်ရှိတယ်အဲ့ဒီမှာဖုံဖုံဘာမှတ်ချက်ပေးခြင်းလဲဆိုရင်เนาะဒီပြည်သူတွေဟာဒီနေ့မှာပန်းပန်ရင်ဖတ်ခံရမယ်ဆိုတာသိတယ်သိသိကြီးနဲ့ဘာကြောက်ပန်ကြလဲဆိုရင်မကြောက်လို့ပေါ့တတ်သိရှိကြလို့ပေါ့เนาะအဲ့တော့ဖတ်ခံရတဲ့ပြည်သူတွေဒါတော်တော်တတ်သိရှိကြတယ်ဖတ်ခံရမှမှန်သိသိကြီးနဲ့တတ်သိရှိရှိနဲ့ကိုတို့ပန်းတပိတ်မှာပါဖြစ်အောင်ပါတယ်ပေါ့နော်အဲ့တော့ဖုံဖုံမှတ်ချက်ပေးရရင်ဩတော်တော်တတ်သိရှိကြတယ်ဗျာဖမ်းမှန်မှန်လည်းသိတယ်ဖမ်းခံရရင်ရိုင်းနဲ့ထူထောင်ခံရမှန်မှန်လည်းသိတယ်အခက်မသိရင်ပြစ်တက်ခံရမှန်မှန်လည်းသိတယ်နော်ဖမ်းခံရမှန်မှန်လည်းသိတယ်ရိုင်းနဲ့ခံရမှန်မှန်လည်းသိတယ်ပြစ်တက်ခံရမှန်မှန်လည်းသိတယ်သိသိကြီးနဲ့ပန်းပန်လေအဲ့ဒါဘာကြောင့်လဲတတ္တိရှိလို့ပေါ့ဗျာတတ္တိရှိလို့ပေါ့နော်ဩတတ္တိရှိလိုက်ကြတာတတ္တိရှိလိုက်ကြတာအဲ့တော့ပန်းတပိတ်ထဲမှာပါတဲ့ဖျားကိုလည်းဖမ်းနေဩဖျားရှိမှာပန်းအိုးတွေလေဖျားရှိမှာပန်းအိုးတွေဖျားတွေလည်းပန်းတပိတ်ထဲပါဝင်လို့ဖျားတွေဖမ်းဟာမင်းအောင်လိုက်စစ်တပ်ကတတော်မှရိုင်းနေနော်တတော်မှရိုင်းနေသူတို့တယ်မှဖះလို့တတ်မှတ်တာသူတို့မတင်ဖះလို့မတတ်မှတ်ဘူးကဲလိုင်းတရားကတကယ်ဆူတောင်းပြဖះကြီးကိုကျူးကျော်ဖះဆိုပြီးဖြိုပစ်တယ်လေကဲမင်းအောင်လိုက်တယ်တဲ့ဖះမှဖះမင်းအောင်လိုက်တယ်တာမဟုတ်ရင်ကြံတာကိုဖះမဟုတ်ဘူးအော်ဖြတ်စည်းပြီးတော့ပြောသေးတယ်ဖះမဖြစ်သေးဘူးတဲ့ကဲဖះကကျူးကျော်လို့တဲ့ကဲပြောလိုက်တဲ့စကားတော်ကိုရင်နာစရာကောင်းတယ်ဖះမဖြစ်သေးဘူးတဲ့ဖះကကျူးကျော်လို့တဲ့အဲ့တော့ဖះကိုဖြတ်တယ်ကဲမနေ့ကလည်းပဲနိုင်ငံတော်ရဲ့တကက်ထင်ရှားကြော်ကြားတဲ့သာသနာအာဇာနည်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးဆရာတော်ကြီးကိုလည်းပြစ်တယ်ပြစ်တယ်အဲ့တော့ဖះလဲဖြိုတယ်ဆရာတော်ကြီးတွေကိုလည်းပြစ်တတ်တယ်ဒါလက်တွေပဲလက်တွေပဲဘလို့မှငင်းလို့မရတော့ဘူးเนา
အဲ့တော့ဖះလည်းပန်းတပိတ်တည်းပါလို့ဖမ်းတယ်ဖះရှိမှပန်းနေတွေ့ရွှေကုံဖះကြီးလည်းပန်းတပိတ်တည်းပါလို့ဖမ်းတယ်ဘိုးတော်ဖះကြီးလည်းပန်းတပိတ်တည်းပါဝင်လို့ဖမ်းတယ်ကျောက်တော်ကြီးဖះကြီးလည်းပန်းတပိတ်တည်းပါဝင်လို့ဖမ်းတယ်မန္တလေးမှာမြတ်မုနီကြီးလည်းပဲပန်းတပိတ်တည်းပါဝင်လို့ဖမ်းတယ်မုံပြင်းတဲ့ကကြိုက်ရိုးစီရော်ကြီးလည်းပန်းတပိတ်တည်းပါဝင်လို့ဖမ်းတယ်အေးနောက်တစ်ခုကစီဆိုင်မျိုးနယ်မှာစစ်တပ်နဲ့စစ်တပ်ဘောမှာ PNO အဖွဲ့ကစစ်သုံးသိန်းလို့ပြောပြီးတော့မှပြည်သူတွေရဲ့တပ်အင်ကို5သိန်း8သိန်းအထိလိုက်လံကောက်ခံတယ်အစင်မပြေ5သိန်းအစင်ပြေ8သိန်းပေါ့ဗျာနော်ပတ်စံမရှိ5သိန်းပတ်စံရှိ8သိန်းပေါ့တတော်ရုံပါတဲ့ကောင်းနေနော်ဒါစီဆိုင်မျိုးနယ်မှာ PNO ဆိုတာကပို့ပြည်သူစစ်ကရင်လိုပြောမယ်ဆို BGF နော်ချင်းမှာလဲ BGF ရှိတယ်ကရင်မှာလဲ BGF ရှိတယ်ပအိုးမှာလဲ BGF ရှိတယ်ဟောကိုလူမျိုးကိုပြန်နိုင်ကျင်တာနော်ပအိုးအချင်းချင်းကိုလူမျိုးအချင်းချင်းကိုကိုပြန်နိုင်ကျင်တာနော်ဘာမလို့ကိုလူမျိုးကိုတခြားတိုင်းတစ်ပါးကတခြားလူမျိုးကလာစော်ကားရင်ဖုံဖုံတို့ခံနိုင်သေးတယ်ကိုလူမျိုးကိုအင်္ဂလိပ်ကလာပြီးကိုလိုနီပြုတ်တယ်ခံတာသေးတယ်ဂျပန်ကကျူးကျော်တယ်ခံတာသေးတယ်အခုပို့ချင်းချင်းဗျာမညာမတာနဲ့ဟမ်တို့ရတော့မှကိုလူမျိုးချင်းချင်းကာကွယ်ပေးရမှာမဟုတ်ဘူးလားတိုင်းဒါလက်နက်ကင်ဆိုတာရည်ရွယ်ချက်ကကိုယ့်လူမျိုးကိုကိုကာကွယ်ပေးဖို့အတွက်လက်နက်ကင်တာလေအေးအေးဘာကြောင့်လက်နက်ကင်လဲလို့သွားမေးကြည့်သူ့လူမျိုးကိုသူကာကွယ်ဖို့လက်နက်ကင်တာကန့်ချင်းဘာကြောင့်လက်နက်ကင်လဲလို့သွားမေးကြည့်သူ့လူမျိုးကိုသူကာကွယ်ပေးဖို့သူလက်နက်ကင်တာဝါဘာကြောင့်လက်နက်ကင်လဲလို့သွားမေးကြည့်သူ့လူမျိုးကိုသူကာကွယ်ပေးဖို့လက်နက်ကင်တာထိုင်းစစ်တပ်ကိုသွားမေးကြည့်ဘာကြောင့်လက်နက်ကင်တာလဲဆိုသူ့နိုင်ငံကိုသူကာကွယ်ပေးဖို့လက်နက်ကင်တာဟာအခု PNO ပြည်သူစစ်ဘောမတွေကသူ့လူမျိုးကိုမကာကွယ်တဲ့အပြင်စစ်တပ်နဲ့ပေါင်းပြီးနှိပ်စက်နေဘယ်လောက်ရင်နာဖို့ကောင်းလဲဟမ်အခုမင်းအောင်လှိုင်စစ်တပ်နဲ့ထိုင်းစစ်တပ်ရှင်ကြီးထိုင်းစစ်တပ်ကသူ့နိုင်ငံကိုသူကာကွယ်ပေးဖို့စစ်ထဲဝင်ကြတယ်တနက်ကင်ကြတယ်မဲအောင်လိုက်စစ်တပ်ကကိုလူမျိုးကိုကိုပြန်တက်ဖို့အတွက်ဖျားကြီးတော်ဖျက်ဖို့အတွက်တကက်သာသနာ့မှာထင်ရှားကြော်ကြတဲ့ဆရာတော်ကြီးကိုတော်တက်ဖို့အတွက်တနက်ကိုင်းနေတာကဲဘယ်လောက်ကြောက်ဆရာကောင်းလဲဗျာနော်နော်အဲ့တော့ PNO ပြည်သူစစ်ကကိုလူမျိုးကိုဒေသမှာပြည်သူတွေကိုဘလောက်နှိပ်စက်နေသလဲဆိုရင်တက်အေကို5သိန်းကနေ8သိန်းဆက်ကြေးပေးရမယ်တဲ့။ဘာကြောင့်လဲဆိုစစ်အုံးစေးဟိတ်တယ်။ရင်နာဖို့ကောင်းလိုက်တာဗျာ။ရင်နာဖို့ကောင်းလိုက်တာ။နောက်တစ်ခုကမြမတော်လန်ရေးအင်အားစုတွေကိုအမေရိကန်နဲ့ကုလသမဂ္ဂနိုင်ငံများကချက်ချင်းတိုက်ရိုက်ကူညီပံ့ပိုးပေးပါဆိုပြီးတော့SACM အဖွဲ့ကတိုက်တွန်းတယ်နော်မြမအရေးအထူးအကြံပေးနော်မြမအရေးအတွက်အထူးအကြံပေးဆိုပြီးတော့ဖွဲ့စည်းထားတဲ့ SACM နဲ့နော်ယန်ဟီလီဖုန်းလို့ကြားဖို့မှာပါကိုရီးယားကယန်ဟီလီဆိုတာအဲ့ဒီယန်ဟီလီသူတို့ဖွဲ့စည်းထားတဲ့မြမရဲ့အထူးအကြံပေးအဖွဲ့လို့ခေါ်တာပေါ့နော်အဲ့ဒီအဖွဲ့ကသူတို့တောင်းဆိုတယ်အမေရိကန်ကုလသမဂ္ဂအပါအဝင်နိုင်ငံတွေကဒီတော်လည်လက်နက်ကင်တွေကိုဓာတ်ရိုက်ထောက်ပံ့ပေးပါတဲ့ဒါတောင်းဆိုတာပေါ့ဗျာဖုံးဖုံးတို့ပြည်သူတွေဝမ်းမတန်နဲ့တောင်းဆိုရုံပဲရှိတာပေါ့နော်တောင်းဆိုတာကတော့ခဏတိုင်းတောင်းဆိုနေတာပဲဒါပေမဲ့ဗဇက်ပိတ်နေတာတဲ့ဆိုင်အခုလို့တောင်းဆိုပေးတာဘာပဲပြောပြောကျေးဇူးတင်ရမှာပေါ့နော်အတန်မထွက်တာနဲ့ဆိုင်ရင်ဗဇက်ပိတ်နေတာနဲ့ဆိုင်ရင်
အခုလို့တောင်းဆိုပေးတာဒီဒါအများကြီးကောင်းတယ်ပေါ့နော်ဘာပဲပြောပြောကျေးဇူးတင်ရမှာပေါ့ဗျာနောက်တစ်ခုကရန်ကုန်မန္တလေးအမြန်လမ်းမှာခရီးသည်ကားတစ်စီးအပေါ့သွားခြင်းလို့ဆိုပြီးတော့မှအမျိုးသမီးတယောက်ကရက်ပြီးအပေါ့သွားတာအပေါ့သွားနေတော့ကားတိုက်ခံရလို့တေဆုံးသွားတယ်ဘလောက်ကန်ဆိုးလိုက်လဲကြမ်းအပေါ်သွားခြင်းလို့ကားရပ်ပြီးအပေါ်သွားတယ်အဲ့ဒါနောက်ကားတစ်စီးကဝင်တိုက်လိုက်တယ်အဲ့ဒီအမျိုးသမီးအပေါ်သွားတဲ့အမျိုးသမီးသေသွားတယ်ဗျာနော်ဘလောက်ကန်စားတာဆိုးလဲဆိုရင်လေကြောက်စရာကောင်းတယ်နော်ကြောက်စရာကောင်းတယ်နောက်တစ်ခုကကရင်ပြည်နယ်ဖះသုံးစုနယ်ဆက်ကုံသွေးရေးဂိတ်ยาဤပိတ်ထားတယ်အခုမြားဝရီမှာလည်းပဲတရားတွေကျိုးလမ်းနေပြက်ကုံနေပို့မရတော့အခုဖះအသုံးစုကလည်းပို့တာလမ်းပိတ်ထားတယ်ဟောဟိုတဝဲထီခီတို့ကော့တောင်းတို့ကပို့ပြရင်လည်းပဲတဝဲထီခီကလည်းအခု PDF တွေနဲ့စစ်ဖြစ်နေတော့ပို့မရဖះအသုံးစုကလည်းပိတ်ထားတယ်မြားဝရီကလည်းတရားတွေကျိုးလမ်းနေပြက်လို့အဆင်မပြေဘူးကော့တောင်းကကြတော့ပို့ပြန်ရင်လည်းပဲကော့တောင်းကရေလန်းခီးဖြစ်တဲ့အတွက်ကြောင့်ပစ္စည်းတွေအများကြီးပို့လို့မရဘူးပို့ပြန်ရင်လည်းပဲတန်စာကနဲ့အဆင်မပြေဘူးအဲ့တော့ထိုင်းနယ်ဆက်ကုံသွေးဂိတ်တွေကအကုန်လုံးကိုအလုံးမလုံးနိုင်ဘူးဖြစ်နေတယ်ပေါ့နော်အဲ့တော့ထိုင်းကနေယူရောက်ရတဲ့ပစ္စည်းတွေအခုမြန်မာနိုင်ငံထဲမှာပြက်လန့်နေကြတယ်ပေါ့နော်ပြက်လန့်နေကြတယ်နောက်တစ်ခုကပဲခူးတိုင်းကဝမြို့နယ်တက္ကလမြို့မှာတဲ့စစ်မှုထမ်းပါတဲ့သူများကိုပေးဖို့ဆိုပြီးတော့မှเนาะရက်ကွက်ဥက္ကဋ္ဌကတရက်ကွက်ကို340နှုန်းလိုက်ပြီးတော့ကောက်တယ်เนาะရက်ကွက်တစ်ခုကို340ပေးရမယ်ဘာကြောင့်လဲဆိုရင်စစ်မှုထမ်းမဲပေါက်တဲ့သူတွေကိုပေးဖို့တဲ့ထောက်ပံ့ဖို့စစ်မှုထမ်းရတဲ့ပတ်စံပြစ်ပြီးတောင်းစားတယ်အုပ်ချုပ်ရေးမှုတွေချမ်းသာကုန်ပြီစစ်ခွေးရဲခွေးတွေချမ်းသာကုန်ပြီဟောအခုတခါ VPN တွေကိုအကြောင်းပြပြီးငွေညှစ်ပြီးတော့တောင်းစားတယ်စစ်ခွေးရဲခွေးတွေချမ်းသာကုန်ပြီကဲစစ်ခွေးရဲခွေးတွေကတော့ဟန်ကြလို့နော်တရောင်းစားကြီးတွေတရောင်းစားကြီးဟန်ကြလို့အခုလဲတက္ကရာမြို့မှာတက္ကလာမြို့မှာစစ်မှုထမ်းမဲပေါက်တဲ့သူတွေကိုထောက်ပံ့ဖို့တဲ့တရွက်ကွက်ကို340ပေးရမယ်ဆိုပြီးလိုက်ကောက်တယ်တအိမ်ကို1000တဲ့တရွက်ကွက်ကို340နော်ဖုန်းတို့ပြည်သူတွေရဲ့ဘဝတော်တော်တနာစရာပဲတော်တော်တနာစရာပဲဒါကြောင့်ပြည်တွင်းမှာရှိတဲ့ပြည်သူတွေကိုဖုံဖုံဘာမှမပြောခြင်းနော်ကောင်းတဲ့စကားလေးနဲ့ပဲဖြည့်သိပ်ပေးခြင်းနဲ့နှစ်သိပ်ပေးခြင်းနဲ့ပြည်သူတွေကိုဘာမှအပြစ်မတင်ခြင်းပျော်နေတာပဲဖြစ်ဖြစ်မပျော်နေတာပဲဖြစ်ဖြစ်အပြစ်မတင်ခြင်းဘူးနော်ဘာကြောင့်လဲဆိုပြည်တွင်းထဲကဘလောက်ခံနေရတယ်ဘလောက်တုတ်ကန့်ရောက်လဲဆိုတာပြည်တွင်းထဲကပြည်သူတွေပဲသိတယ်ပြည်ပကသူတွေကဘာမှမသိဘူးဘာမှမသိဘူးနော်ဒါကြောင့်ပြည်တွင်းထဲမှာဘလို့ဖြစ်နေတယ်ဘလို့နေရတယ်ဘလို့ဆက်ဘလို့ဒုက္ခရောက်တယ်ဆိုတာဟိုကိုချင်းစားတယ်နော်အဲ့ဒီကိုချင်းစားတယ်ကြောင့်ပြည်တွင်းထဲကပြည်သူတွေဘာပဲဖြစ်ဖြစ်ဘာပဲလုပ်လို့ဗျာဖုံဖုံအပြစ်မတင်ရပါဘူးနော်အပြစ်မတင်ရပါဘူးတော်တော်တနာဖို့ကောင်းပါလေ